ဘုရားတပည့်တော်တို့သည်တန္တရာဝုစင်းရဲ့မှလွမြောက်၍နိဗ္ဗာန်ကိုနိဗ္ဗာန်ကိုမောပြပါရာချင်းမျက်မှောက်ပြပါရာချင်းဘုရားအကျိုးငါဘုရားတရားဘုရားတရားဘုရားတည်ဟုသောတန်ခါတည်ဟုသောဘုရားရှင်သံဃာနှင့်ဝေရဏမြတ်သုံးပါးနှင့်သင်္ကန်း၅ပါးရှိသောသင်္ကန်း၅ပါးရှိသောသင်္ကန်းတို့ယင်သီလတော်မြတ်သိက္ခာပုဒ်တို့ကိုကျင့်သုံးခံယူကျင့်သုံးခံယူဟုတ်ပြီပါ၏စောင့်တည်ပါ၏အရှင်ဘုရားဒီနေ့ဒီပါတာအမဘန်နေပါ၏အရှင်ဘုရားဒီလိုရဲ့ချမ်းသာသောဣရိယာပုညကြီးဘုရားများနာကြားနေပါပြီဒီနေ့မိမိတို့ကိုဉာဏ်စင်စေပါတဲ့ကတမ္ပတနာဉာဏ်ရှိမှပွားများအထောက်ကူသင်ကြားပေးမှာဖြစ်ပါလေ။မိမိတို့ဒီနေ့ဉာဏ်စင်တွေကိုစတင်ပြီးတော့ရှိမှပွားများအထောက်ကြရမှာဖြစ်ပါလေ။အဲ့တော့ဝိပဿနာရှုတဲ့အခါမှာတမာရင်ဘိက္ခူဘာဝေထတမာဟိတောယတ္ထဘုဒ္ဓံသာနာတိသမားလေးရှိတဲ့ပုဂ္ဂိုလ်ဟာရုံဏ္ဏရဲ့အကြောင်းကိုကြာကြာနဲ့နမြင်နိုင်တွေ့နိုင်တာဖြစ်တည်တွင်ဖို့သမားလေးထူထောင်ရပါတယ်သမားလေးရှိဖို့လိုအပ်ပါတယ်သမားလေးရှိမှဒါရင်ယုတ်တရားနန္တရားတွေရဲ့ဖြစ်ပျက်ကိုကြာကြာနဲ့နမြင်နိုင်တွေ့နိုင်ပါတယ်မောင်တော်မြင့်စင်းဒီမှာမိမိတို့ဗုဒ္ဓံတို့တိမေတ္တာသအတုဘမရဏတိလို့ဆိုတဲ့ကိုဆောင်ကမ္မဋ္ဌာန်းဒီကိုရှိမဲ့နောက်တတိမြေယာပတ္တမတုမရှိတုတိသုံးချက်တိမတတိယသမငိမ့်စီပြီးဆိုတဲ့အာနာပါနကမ္မဋ္ဌာန်းတရားတွေကိုရှိမဲ့ပွားများအထုဒါတွေရှိမဲ့ပွားများအထုခိုင်းတယ်ဆိုတာရှေးဥစွာတမာတိရဖို့သမာဓိထူထောင်ပြီးခြင်းသမာဓိထူထောင်နေခြင်းဖြစ်ပါတယ်အဲ့ဒါလို့သမာဓိရလာပြီဆိုလို့ရှိရင်ဝိပဿနာဘက်ကိုကုပြောင်းပြီးတော့ရှုရပါတယ်ဝိပဿနာရှုတဲ့ယောဂီပုဂ္ဂိုလ်တယောက်အနေဖြင့်ရုပ်နာကိုယ်ဖို့ရတဲ့ဒုပ္ပရိကနဲ့နာမပရိကဒီနှစ်ခုကိုရှုခဲ့ပါတယ်အဲ့ဒါလို့ရှင်မဘွားများအထုတ်လိုက်တဲ့အခါမှာလောကမှာငါတို့တပါးယောက်ျားမိန်းမဆိုတာမရှိယုတ်တရားနဲ့နန္တရားဒီနှစ်ပါးသာလည်းရှိတယ်ဆိုတဲ့ဒီအတိဒီအမြင်ကိုရရှိလာပါလေဒီအတိဒီအမြင်ဟာအခြေခံအတိအခြေခံအမြင်ဖြစ်ပါတယ်အရှိတိုင်းအမှန်တိုင်းမြင်တဲ့အမြင်လို့ပြောလို့ရပါတယ်အဲ့ဒါလို့အရှိတိုင်းအမှန်တိုင်းငင်းတဲ့အမြင်ရရှိသွားပြီဆိုလို့ရှိရင်ဆက်လက်ပြီးတော့အဲယုတ်တရားနဲ့တရားတို့ရဲ့အကြောင်းတရားကိုသိဖို့ရပစ္စယပရိက္ခာနဲ့အတ္တနာပရိက္ခာဟာဒီနေ့မိမိတို့အတ္တနာပရိက္ခာရှိတယ်ဟုတ်ပါလားဟုတ်ပါလားဒီကနေ့အလားတူရှင်ဘပွားများအထောက်ရပါတယ်အဲ့ဒါလို့ရှင်မပွားများအားထုတ်လိုက်မှစောစောကယုတ်တရားနန္တရားပဲဆိုတဲ့ရှိတဲ့တမဋ္ဌိအမြင်ပေါ်မှာအဲ့ဒီယုတ်တရားနန္တရားဟာလည်းပဲအကြောင်းပဲမဟုတ်ဘူးအကြောင်းကြောင့်အကျိုးဆက်အနေအပြင်ဖြစ်တယ်ဆိုတဲ့ဒီအတိတ်ဒီအမြင်ရရှိပြီးတန်တရားဝိသိကိစ္စတရားတွေပျောက်သွားပါတယ်ဒါဆိုကျန်ကန်နေမှာဆိုရင်တော့ဒိဋ္ဌိနဲ့ဝိသိကိစ္စကိုပြုတ်တာကိုသောတာပန်ဆိုပြီးတော့မှထုံထုံပါလေ။ဒိဋ္ဌိနဲ့ဝိသိကိစ္စပြုတ်တဲ့အစဉ်အချိန်တွေဟာအခုအတ္တနာပရိက္ခအချိန်တွေထိပါ။ရူပပရိက္ခရှုွက်၊နာမပရိက္ခရှုွက်၊ပစ္စယပရိက္ခရှုွက်၊အတ္တနာပရိက္ခရှုွက်ဒီရှုွက်တွေရှုမှတ်ပွားများအထုတ်ပြီးတော့ပြီးဆိုရင်ဒိဋ္ဌိနဲ့တက္ကရာဒိဋ္ဌိနဲ့ဝိသိကိစ္စပျောက်သွားပါတယ်ပြုတ်သွားပါတယ်
တက္ကရာဒိဋ္ဌိငါငါဆိုပြီးတော့ငါတရားယောက်ျားမိမဆိုပြီးတော့ဆွဲတတ်တဲ့အဆွဲအမြင်အတိဒါတွေပြောက်သွားတယ်နောက်တစ်ခါဝိသိကိစ္စငါအတိတ်ဘဝရှိသလားအနာဂတ်ဘဝမှာရောရှိသလားနောက်ဘဝရှိသလားမရှိဘူးလားငါလူဖြစ်လာတာဘယံပတာဖြစ်တာလားဘသူကပြန်ပြင်းတာလဲဘာကြောင့်ဖြစ်တာလဲသတိတွေးတော့ကြံစီတတ်တဲ့အတိအမြင်တန်တရားတွေလေဒီအဆင့်ဒီအချိန်ဒီမှာပျောက်သွားပါတယ်။ဘာရမို့ခုမိပြီးတော့ရှင်မပွားများအထုတ်ခဲ့တဲ့အပိုင်းတွေဟာဒိဋ္ဌိနဲ့ဝိသိကိစ္စကိုပြုတ်တဲ့အချိန်တွေတို့ရောက်ပါပြီ။အဲ့တော့ဒီဉာဏ်စဉ်တွေရှင်မပွားများအထုတ်ပြီးတဲ့အခါမှာမိမိတို့ရှုမှတ်ခဲ့တာဘာသဘောတရားတွေကိုအဓိကထားသိပြီးတော့ရှုမှတ်ခဲ့တာလဲဆိုလို့ရှိရင်တဘာဝတရားတွေကိုအဓိကထားပြီးတော့ရှုခဲ့တာပါလက္ခဏာရေးလက္ခဏာသဘောတရားတွေမမြင်ရမတွေ့ရသေးပါဘူးတဘာဝတရားတွေဆိုတာခန္ဓာကိုယ်ဆုစိုက်ကြည့်လိုက်တဲ့ခံပါပူတာတွေ့မယ်အေးတာတွေ့မယ်နှွေးတာတွေ့မယ်ကျင်တာတွေ့မယ်ကြိုက်တာတွေ့မယ်ဝေဒနာတွေတိုးတာယော့တာတွေ့မယ်ခန္ဓာကိုယ်ပေါ်မှာရစီရစီမတမတလုတ်တုတ်လုတ်တုတ်အသားလေးတွေလုတ်တဲ့ပုံစံမျိုးလေးတွေဖြစ်မယ်။ရာယာနာလေးတွေဖြစ်မယ်။ပူဆက်ဆက်အိုက်ဆက်ဆက်ပုံစံမျိုးလေးတွေဖြစ်မယ်။အမောအမွားတွေတွေ့မယ်။နောက်မီရှင်ဘီပန်းတွေထွက်နေတဲ့ပုံစံတွေတွေ့မယ်။ရှည်ဆိုင်ရှည်ခဲရှည်လိုင်းတွေပုံစံမျိုးတွေတွေ့မယ်။တန်လျက်တွေပုံစံမျိုးတွေ့မယ်။ဒီလိုမျိုးဆိုခန္ဓာရဲ့ပေါ့ပြန်တဲ့တဘာဝတရားတွေပဲတွေ့ရသေးတာပါ။ဒါမြညာလက္ခဏာလို့ဆိုတဲ့အမြဲတဲ့ဆင်းရဲတဲ့အဆိုးမရတဲ့သဘောတရားတွေမထင်သေးဘူးအမြင်သေးပါဘူး။အခုမိမိတို့ရှိမှပွားများအထုတ်ခိုင်းတဲ့ရှုွက်တွေမှာတွေ့ရတဲ့အတွေ့အာရုံဟာတဘာဝတရားတက်တက်ပဲတွေ့ရတာပါ။အိဋ္ဌာဘလို့မြင်လိုက်တဲ့ဒုက္ခဘလို့ထင်လိုက်တဲ့နတ္တဘလို့မြင်လိုက်ပါလေဗျာဆိုပြီးဒီလိုလျှောက်တယ်ဆိုရင်တော့ဒါတွေးတောစဉ်းစားပြီးတော့လျှောက်တဲ့အလျှောက်ပေါ့နော်တကယ်တကယ်အတိညာဉ်ဒီမှာမတွေ့သေးဘူးတဲ့မမြင်ရသေးဘူးတဘာဝတရားတွေကိုပဲလုံးချပတ်ချလိုက်ပြီးတော့ယောဂီပုဂ္ဂိုလ်ကဝိရိယတန်တန်ဆွဲကောင်းကောင်းနဲ့ရှုနေရတဲ့အခြေအနေပဲရှိပါသေးတယ်တဲ့အမြဲတဲ့ဆင်းရဲတဲ့သဘောတရားဒီကိုအစင်ချင်နိုင်သေးဘူးတဲ့နားရဲဆိုနားတာကိုပဲကြည့်ပြီးတော့နားတာတိုးတာယော့တာပူတယ်ဆိုပူတာကိုပဲကြည့်ပြီးတော့ပူတာတိုးတာယော့သွားတာခန္ဓာကိုယ်မှာတည်းဆက်ဟူနာဝေဒနာပေါ်လိုက်ဒီနာကဝေဒနာပေါ်လိုက်ကာရီကဝေဒနာတွေကလိုက်မမှတ်နိုင်တော့အောင်ခန္ဓာကိုယ်မှာတကောလုံးပြက်နှံ့ပြီးတော့ဖြစ်နေတဲ့ပုံစံမျိုးအဲ့ဒီမှာမမြဲတာတွေဆင်းရဲတာတွေအဆုံးမရတာတွေမထင်သေးပါဘူးတဲ့မမြင်သေးပါဘူးအဲ့ကြောင့်မမီးတို့ရှိမှပွားများအထောက်ခဲ့တဲ့အပိုင်းဟာတဘာဝလက္ခဏာကိုသာတွေ့ရပြီးရှိမှခဲ့ရတဲ့အပိုင်းလို့ပြောရမှာပါဒီနေ့ပြီးမဲ့တမ္ပတနဉာဏ်ကနေစတင်ပြီးတော့တာမညာလက္ခဏာလို့ဆိုတဲ့လက္ခဏာရဲ့သဘောတရားတွေထင်တော့မှမြင်တော့မှဖြစ်ပါတယ်တာမညာလက္ခဏာဆိုတာကတော့အများဆိုင်တဲ့လက္ခဏာတဘာဝလက္ခဏာဆိုတာကတော့ကိုယ်ပိုင်လက္ခဏာအဲ့တော့ဒီတာမသနာဉာဏ်နေစတင်ပြီးတော့မမြဲတာဒီဆင်းရဲတာဒီအဆိုးမရတဲ့သဘောတရားတွေမြင်ရတွေ့ရတော့မှာပဲဖြစ်ပါတယ်ဒါကြောင့်မို့ဒီနေ့တာမသနာဉာဏ်ရှုမှတ်ပွားများအထောက်ရမှာဖြစ်ပါတယ်အဲ့တော့တာမသနာဉာဏ်ရှုတဲ့အခါမှာကြည့်ရမယ်ဆိုရိုးလေးရှိပါတယ်အဲ့ဒါလေးကိုသိချာလေးနားထောင်ဖို့လိုအပ်ပါတယ်အဲ့တော့ကြည့်ရမယ်ဆိုရိုးလေးကဘာလဲလို့ဆိုလို့ရှိရင်အကြောင်းတရားတွေဖြစ်ပြည့်၍နေသောကြောင့်သူအလိုလိုတရေရေတဖွဲဖွဲတသေးသေးအပြင်ဖြစ်ပြည့်၍နေသောရှုံဏတို့သည်အမြဲမရှိအနေစာအနေစာအနေစာပြန်ပြီးတော့ပြောပါမယ်အကြောင်းတရားတွေဖြစ်ပြည့်၍နေသောကြောင့်သူအလိုလိုတရေရေတဖွဲဖွဲတတတဲအဖြစ်ဖြစ်ပြည့်၍နေသောရှုံဏတို့သည်အမြဲမရှိအနေစာ
အနေစာအကြောင်းတရားတွေဖြစ်ပျက်ရေးနေသောကြောင့်အကြောင်းတရားသမထနာညာဒါတော့အကြောင်းတရားတတိအကြောင်းတရား၅ပါးပြုပြင်၍တကြေးရိတ်တပွဲပွဲတသေးတရားဖြင့်ဖြစ်ပျက်ရေးနေသောယုံနာတို့သည်အမြဲမရှိအနေစာအနေစာဒီသဘောတရားမျိုးပွားရမှာဖြစ်ပါလေနော်အဲ့တော့ပွားရမယ့်ဆိုရုပ်လေးကိုပြန်မှတ်ပါမယ်အတေအကြောင်းတရား၅ပါးပြုပြင်၍တရေရေတပွဲပွဲတသေးသေးအားဖြင့်သူ့အလိုလိုဖြစ်ပျက်၍နေသောယုံနံတို့သည်အမြဲမရှိအနေစာအနေစာထပ်ပြီးတော့ပြောပါမယ်အတေအကြောင်းတရား၅ပါးပြုပြင်၍တရေရေတပွဲပွဲတသေးသေးအားဖြင့်သူ့အလိုလိုဖြစ်ပျက်၍နေသောယုံနံတို့သည်အမြဲမရှိအနေစာအနေစာဆိုပြီးတော့ရှင်းမပွားများအထောက်ရမှာဖြစ်ပါတယ်အဲ့တော့ဒီဆိုရိုးလေးကိုမိမိတို့ကြက်ပါကြက်ပြီးသွားပြီဆိုလို့ရှိရင်ဒီလောက်ဆိုရင်ရလောက်ပါပြီနော်ကြက်ပြီးသွားပြီဆိုလို့ရှိရင်ရှင်းမပွားများအထွေရပါမယ်အဲ့တော့ဒီဆွေရိုးလေးကိုဘယ်မှာကြောင်းပြီးတော့ရွှေရမလဲဆိုလို့ယမိပြည့်ရဲ့စိတ်ကိုရှင်ဝမှာထားပြီးတော့မှရှင်မပွားများအထုတ်ပေးပါမယ်နော်ယမိရဲ့စိတ်ကိုရှင်ဝမှာထားပြီးတော့ဒီဆွေရိုးလေးကိုကြောင်းလိုက်ပါမယ်အတေးကြောင်းတရား၅ပါးပြုပြင်၍တရေရေတပွဲပွဲတတဲတဲအားဖြင့်သူ့အလိုလိုဖြစ်ပျက်ရည်နေသောယုံနံတို့သည်အမြဲမရှိအနေစာအနေစာဆိုပြီးယုံဝါလေးမှာဆုဆိုင်လိုက်ပါအဲ့ဒါလိုယုံဝါလေးမှာဆုဆိုင်ရင်နဲ့နားရည်ဆိုရင်နားတဲ့နေရာလေးကိုသွားပါနားတာလေးကိုကြည့်တဲ့အခါမှာတော့ဒီဆွေရိုးစာသားကြီးကိုကြောင်းစီဟာမလိုတော့ပါဘူးပြုတ်ပြင်းသည်ပြုတ်ပြင်းသည်ပြုပြင်သည်ဆိုပြီးတော့ပဲရှင်းမပွားများအထုတ်ပါအဲ့တော့ဒီနေရာမှာတော့ဦးဇင်းတို့ဘယ်လိုသိပြီးတော့ရှင်းရမလဲလို့ဆိုလို့ရှိရင်ဖြည့်တီပြက်၃မျိုးလုံးသိအောင်လုပ်ပြီးတော့ရှင်းရမှာဖြစ်ပါတယ်ဖြစ်တာသိရမယ်တီတာသိရမယ်ပြက်သွားတာသိရမယ်ကိုယ့်ရဲ့စိတ်ကလေးကိုယုံဝါလေးမှာဥစွာပထမချောင်းလိုက်ပါဒီဆိုရိုးစာသားလေးနဲ့ဒါဝိရဏမတွေ့ခင်မှာချောင်းခိုင်းတာပါဝိညာဉ်မတွေ့ခင်မှာကြောင်းခိုင်းတာပါအဲ့တော့ဝိညာဉ်တွေ့လာပြီဆိုလို့ရှိရင်တော့ဒီဆိုရိုးကြီးအကုန်စိုးစရာမလိုတော့ဘင်းနဲ့အဲ့ဒီပေါ်လာတဲ့ဝိညာဉ်လေးမှာအနေစာဖြစ်နေတာတည်အနေစာတည်နေတာတည်အနေစာပျောက်သွားတာဒီသဘောတရားကိုသိပြီးတော့လုပ်ပြီးတော့ရှုပါအဲ့ဒါလိုရှုရင်ရှုရင်လည်းဘုရားတို့ရဲ့ဉာဏ်စဉ်လေးဟာအထက်ကိုတက်သွားမှာပါအထက်ညံဒီမှာရောက်ရင်လည်းပဲရောက်သွားမှာပါအဲ့တော့ညံစင်တွေပေးတဲ့အခါညံစင်တွေရှုတဲ့အခါမှာမိမိတို့တစ်ခုတတိထားရမှာကသမထနာညံပေးပြီမဲ့သမထနာညံရှိခြင်းမှရှိတယ်ပါအထက်ညံတွေဖြစ်ပြီးတော့မှမက်ဆေ့ဖို့စိတ်ဆိုတာဖြစ်သွားနိုင်ပါတယ်အဲ့တော့ဦးဇင်းတို့ကအထက်ညံတွေပေးလိုက်ပြီမဲ့လည်းပဲမိမိတို့ရဲ့ညံအခြေအနေညံအစဉ်တန်းဟာအထက်ညံဒီမှာရှိကျင်မှာရှိတာပါအောက်ညံမှာလည်းပဲကြံခဲ့ပါလိမ့်မယ်အဲ့တော့ဘာလို့ကြရမှာလဲဆိုလို့ရှိရင်ကိုညံအစင့်ကိုတိုင်ချင်းအတင်ဆုံးဖြတ်ရအနက်ပံရောက်တဲ့အခါမှာဒီညံစင်ရဲ့သဘောတရားလေးတွေကိုဦးဇင်းတို့ညံစင်တရားအနေဖြင့်ဟောကြားပေးမယ်အဲ့လိုဟောကြားပေးလိုက်တဲ့အခါမှာမိတို့ကအဲ့ဒီညံစင်တရားအတွေ့အကြုံကိုနားပြီးသွားပြီဆိုလို့ရှိရင်အမှန်တော့ဒီညံစင်ရဲ့သဘောတရားလေးတွေတွေ့ပြီမြင်ပြီအဲ့ဒါလိုတွေ့ပြီမြင်ပြီလို့ဆိုလို့ရှိလို့ဟောငါတော့သမထဉာဏ်အခြေအနေတို့ရောက်နေပြီအကယ်၍မနက်ဖြန်မှာကိုကနားလိုက်လို့သမထဉာဏ်မှာတွေ့တတ်တဲ့အတွေ့အကြုံအာယုံတွေတော့ငါမတွေ့ရသေးဘူးငါတထက်တည်းမကြသေးဘူးဆိုလို့ရှိရင်စိတ်မညစ်ပါနဲ့ဥဒိယထက်ညာနေရောက်လာပါလိမ့်မယ်ဥဒိယတရားညာအဲ့ဒီရောက်မှလည်းပဲမိရဲ့ညာရဲ့အခြေအနေတွေကတိုက်ဆိုင်ပြီးတော့တွေ့နေတာမျိုးကြီးဖြစ်တတ်ပါတယ်
ဆလိုတာတော့ဦးဇင်းတို့သမထနာဉာဏ်ဒီနေ့ပြရမှာပေါ့သမထနာဉာဏ်ပြလိုက်တာသို့တော့မိမိတို့ရဲ့ဉာဏ်အခြေလျာသမထနာဉာဏ်မဟုတ်ဘဲနဲ့အထက်ဥတ္တရပြရဘိင်္ဂပြရအာရိနဝနိဗ္ဗိနမောစီတုကံပြတာသင်္ခါရုပ္ပကဉာဏ်အများစုကတော့အရှိန်ဝန်ကောင်းပြီးတော့သင်္ခါရုပ္ပကဉာဏ်နေတဲ့ကိုရောက်သွားတတ်တာဉာဏ်ပါလေအဲ့တော့ထက်ထက်ဉာဏ်ဒီမှာရောက်နေတာမျိုးတွေဖြစ်တတ်ပါလေအဲ့တော့ဉာဏ်စဉ်ဆိုတဲ့သဘောတရားဟာတဉ္ဉာဏ်စဉ်ကိုပဲရှုရုံပါတဉ္ဉာဏ်စဉ်ကိုပဲရှုခြင်းအပြင်အထက်ထက်ဉာဏ်တွေကိုရှင်းပြပွားများအထုတ်ပြီးသားဖြစ်ပြီးတော့မှမစိတ်ဖို့စိတ်ဆိုတာဖြစ်နိုင်တယ်အထက်ဉာဏ်တွေကိုကလိုက်သိเสียရလဲမလို့ဘူးနားလေเสียရမလို့သူ့လိုလိုပဲရှင်းပြပြီးသားဖြစ်သွားတယ်ဆိုလိုပါကြပါဆိုဒီကနေ့မန္တလေးသွားမယ်ဆိုပါစို့မန္တလေးမြေမြောက်ခင်မှာလမ်းမှာရှိတဲ့တောင်ကိုတို့ပြင်မနာတို့ဒါတွေကိုကိုကတိတိဖြစ်စီမတိတိဖြစ်စီဖြတ်ကျော်ပြီးတော့မှသွားရတယ်လို့ပဲကိုပါနေသူအိတ်ကြိုက်ပြီးတော့ပဲမန္တလေးရောက်သွားတာဘယ်လိုပဲရောက်ရောက်သွားဒီလမ်းကြီးကိုသွားပြီဆိုလို့ရှိရင်တော့ဒါကြီးကိုဒါတွေမဖြတ်ဖင်းနဲ့တော့မရဘူးအခုလည်းပဲဦးသိန်းတော့သမတ္တနာညံပြေးလိုက်ပြီးမိမိတို့ရဲ့သမာဓိအရှိန်ကောင်းသလောက်ဥပဒနာအရှိန်ကောင်းသလောက်အထက်ညံတွေကိုကိုကမပြေးလည်းပဲမတိလည်းပဲအလိုလိုရှိမှပြီးသားဖြစ်ပြီးတော့မက်ဆေ့ဖို့စိတ်ဆိုတာဖြစ်သွားပါလေပေါ့နော်အဲ့တော့ဦးဇင်းတို့မြတ်စွာဘုရားလက်ထက်တွင်ကဆိုလို့ရှိရင်မိတ္တကာကြောင့်မာကြီးတို့တန်ခိတတော်မဏိတို့ဆိုရင်ခုနှစ်နှစ်ရွယ်နဲ့အတိအဖြစ်တယ်သူတို့ဆိုလို့ဒီဉာဏ်စင်တွေအကုန်လိုက်ပြီးတော့မရှုနိုင်တဉဏ်ပဲရှုခြင်းအပြင်တက်တဲ့ဉာဏ်တွေရှုမှတ်မိတာဖြစ်ပြီးတော့မဆစ်ဖို့စိတ်ဖြစ်ခဲ့တာတွေရှိပါလေပေါ့နော်အဲ့တော့ဉာဏ်စင်ဆိုတဲ့နာမည်လေးတွေတက်တာတာကတရားဟောတဲ့ပုဂ္ဂိုလ်တွေခေါ်ဆိုပြီးတော့မှပြောလို့ရအောင်ဉာဏ်စင်ဆိုတဲ့နာမည်လေးတွေတတ်တာခြင်းပဲဖြစ်ပါလေ။ဉာဏ်စဉ်ရောက်ပြီဉာဏ်ဉာဏ်စဉ်ရောက်ပြီဆိုပဲဒီလိုတော့မပြောကောင်းပါဘူးပေါ့နော်မတတ်မှတ်ပြီကောင်းကိုဉာဏ်အစင်ကိုတိုင်ချင်းအတင့်ဆုံးဖြတ်ရတဲ့ကိုဉာဏ်အစင်ကိုတိုင်အချင်းဘယ်သူကတော့သောတာပန်ဖြစ်ပြီးသက္ကရာဂံဖြစ်ပြီးအနာဂံဖြစ်ပြီးဆိုပြီးဒီလိုတတ်မှတ်ပြီလို့မကောင်းပါဘူးပေါ့နော်လူပြောမတန်လူတန်မပြောဆိုတဲ့အကားလေးရှိပါတယ်အဲ့တော့ကိုဉဏ်နဲ့ပဲစစ်စစ်ပြီးတော့ငါမှတော့ဒါသဘောတရားလေးတွေရှိတယ်။ငါတော့ဒီလိုခြေလေးလေးရောက်ပြီးဒီလိုပဲဖြစ်ပြီးဆိုပြီးတော့မှကိုကိုပဲတတ်မှတ်ဆုံးဖြစ်ရမှာဖြစ်ပါတယ်။အဲ့တော့ဆရာသမားတွေကတတ်မှတ်ပြီးလို့တော့မတင်ဘူးပေါ့နော်မကောင်းဘူး။ဒါပြင်ရှင်ဘုရားမြတ်စွာဘုရားလက်ထက်တုန်းကရှင်သာတိပုတ္တရာတို့ရှင်မောဂ္ဂရံတို့ဟာရောတရားကြီးကသောတာပန်ဖြစ်ပြီးသောတာပန်ဖြစ်သွားပြီတဂရဂံဖြစ်သွားပြီလို့မပြောဘူးလားဆိုရင်ပြောပါတယ်အဲ့တော့အဲ့ဒီလက်ထက်တုန်းကဆိုရင်ရှင်သာရိပုတ္တရာရှင်မောဂ္ဂလတရားပြတဲ့အခါမှာသောတာပန်ရဲ့ဂုံကြီးလေးတွေပြောပြလိုက်တာသောတာပန်ဂုံကြီးဖြစ်ပြီးဆိုရင်ဒါလေးတရားလေးတွေရှောင်သွားပြီဒါလေးတွေဆွဲမြက်ဆောင်လောက်သွားပြီဒါတွေမပြုတ်တော့ဘူးတဂရဂံဖြစ်သွားပြီဆိုရင်ဘာလေးတွေဖြစ်သွားပြီဘာလေးတွေလုံပြီဘာလေးရှောင်သွားပြီအနာဂံဖြစ်သွားပြီဆိုရင်ပါလေဒီလိုသူ့ရဲ့သဘောတရားသူ့ရဲ့ဂုံရည်တွေကိုပြောပြလိုက်တယ်ပြောပြတော့နားထောင်တဲ့တရားနာတဲ့ပုဂ္ဂိုလ်ကလည်းပဲအရှင်ဘုရားတပည့်တော်တို့အဲ့ဒီဂုံရည်တွေရှိနေပါပြီအပြေးဝအရှင်ဘုရားပြောတဲ့တည်းအပြေးဝရှိနေပါပြီဗျာတပည့်တော်စိတ်နေစိတ်ထားကလည်းပဲအဲ့လိုပုံစံမျိုးဖြစ်နေပါပြီဗျာတပည့်တော်ရဲ့ယုံကြည်မှုကလည်းပဲအဲ့လိုဖြစ်နေပါပြီဗျာတပည့်တော်အဲ့ဒါလိုလေးဖြစ်ပါလေဗျာဆိုလျှောက်တဲ့ခါမှအဲ့ဒါဆိုရင်တခါကြီးကသောတာပန်သောတာပန်ဖြစ်သွားပြီဆိုပေတိလို့ပြောတာပေါ့နော်ရေးရှုပ်ပြီးတော့တန်းပြီးတော့မှသောတာပန်ပဲဆိုပြီးတော့ဒီလိုတတ်မှတ်ပေးလိုက်တာမဟုတ်ဘူးပေါ့နော်ယနေ့ခင်မှတော့အဲ့ဒါလိုဂုံကြီးလေးပြောပြီးတော့မှအားတပြီတော့အဲ့ဒါလေးပြည်နေပါပြီဗျာအဲ့ဒါဆိုရင်တခါကြီးကသောတာပန်ပဲဆိုတော့အဲ့လိုတတ်မှတ်ပြီးမယ်ဆိုရင်ဒီနေ့ခင်ကတော့အဆင်မပြေဘူးပေါ့နော်ဘာလို့လဲလို့ဆိုလို့ရှိရင်ပေါ့နော်ပါလို့လေဆိုရင်ဒီခေတ်ကာလတော်ဦးဇင်းတို့ဆယ်ရက်လောက်တရားအားထုတ်ပြီးတော့မှရဟန္တာဖြစ်ခြင်းကြတဲ့ပုဂ္ဂိုလ်တွေကအများကြီးပဲရှိတယ်ပေါ့နော်အဲ့တော့ဦးဇင်းတို့မြေသိန်းတော်ရဆရာတော်ဘုရားကြီးပြောခဲ့တဲ့စကားလေးရှိတယ်ပေါ့နော်အေးတဲ့မိမိတို့ကတထိုင်လောက်ထိုင်ပြီးတော့မှတရားရခြင်းနဲ့ရဟန္တာဖြစ်ခြင်းနဲ့မြတ်စွာဘုရားကိုအားနာပါအောင်နဲ့မြတ်စွာဘုရားဆိုလို့ရင်လေအတင်ချင်းနဲ့ကဘာတသိပါရမီတွေဖြည့်ခြင်းခဲ့ရတာတဲ့ကိုကတထိုင်လေးနဲ့လို့ကျင်လို့တော့ဘယ်ဖြစ်ပါမလဲပေါ့နော်နေစဉ်ရက်ဆက်ကြိုးစားရမှာဆိုပြီးတော့မြေသိန်းတို့ရဆက်တော့ဘုရားရဲ့ဩဝါဒတကားလေးရှိပါတယ်အဲ့တော့တရားထုတ်တဲ့အခါမှာလည်းပေါ့နော်ကိုယ်ကဆယ်ရက်ဝင်လိုက်တယ်ဘာမှထွန်းမသွားဘူးဆိုရင်ဒီတွေးတော့မတွေးဖို့လိုအပ်ပါတယ်အဲ့တော့ဆယ်ရက်ရောက်တဲ့အခါမှာသူများတွေရတယ်လို့ငါမရဘူး
တလုံးတော့ဝါကြီးတစ်ထစ်ကြီးလည်းပဲငါရမသွားဘူးဆိုပြီးစိတ်ဓာတ်မကြဘူးလေလို့အပ်ပါတယ်ကိုကတထိုင်နဲ့ရစရာမလိုဘူးစေရထဲနဲ့ရတယ်မလိုထလာလေးနဲ့ရတယ်ကိုကအမြဲတမ်းပဲကြိုးစားနေမယ်ဆိုလို့ရှိရင်အချိန်တန်တဲ့အခါမှာရသွားမှာပဲဖြစ်ပါတယ်ဆိုလိုတာကတော့တရားအထုရတာကကိုယ်အလုပ်ပါတရားရတာမရတာဟာကိုယ်အလုပ်မဟုတ်ဘူးအဲ့တော့တရားရခြင်းမရခြင်းဟာကိုယ်အလုပ်မဟုတ်ဘူးတရားအထုတဲ့လုပ်ငန်းဟာကိုအလုပ်ပါဥပမာပြင်ဦးတဲ့တစ်ပင်လေးတစ်ပင်ကိုအလုပ်ကိုတာဝန်ကတစ်ပင်တစ်ပင်ရောက်လာပြီဆိုလို့ရှိရင်ရေလောင်းရမယ်ပေါင်းသင်းရမယ်ဘုဒ္ဓစေတီပညာတွေဖြန်းရမယ်ပေါ့နော်လုတ်တင်လုတ်တိုက်တဲ့ຢာတွေလုတ်ပြီတီးတာမတီးတာကိုအလုပ်မဟုတ်တော့ဘူးပွန့်တာမပွန့်တာကိုအလုပ်မဟုတ်တော့ကိုအလုပ်ကိုကလုတ်ပြီးထားတဲ့ຢာတွေအကြောင်းတရားတွေညီညွတ်စွာနဲ့လုတ်ပြီးမယ်ဆိုချိန်တန်တဲ့အခါဒီတစ်ပင်ဒီရင်ဒီမဲ့ပွင့်ရင်ပွင့်လာမယ်ပေါ့နော်အခုလည်းပဲတရားထုတ်တဲ့အခါမှာလည်းပဲထိုနည်းလက်ကောင်းပဲတရားရတာမရတာကိုယ်လုံးမဟုတ်ဘူးတရားထိုင်ရမှာငါအလုပ်ငါအလုပ်ငါတရားထိုင်တဲ့အလုပ်ကိုလုပ်နေမယ်ဆိုလို့ရှိရင်အချိန်တန်တဲ့အခါမှာတရားရခြင်းဆိုတဲ့အတိပွင့်ဟာရလာမှာပဲဆိုတဲ့ဒီယုံကြည်ချက်နဲ့အမြဲတမ်းပဲကြိုးစားရမှာဖြစ်ပါတယ်အဲ့တော့ဒီတရားမရလည်းပဲဒီတိလာပြီးသွားပြီဆိုရင်စက်တက်မိမိတို့တွေကကြိုးစားပွားများထုတ်မယ်ဆိုလို့ရှိရင်ဟောဒီလူဘဝမှာဆိုလို့ရှိရင်ဒီဘလုံနေရမယ်ဘလုံထိုင်ရမယ်လောကဏတရားတွေကျုံလာတဲ့အခါမှာလဲတိတိငြိမ်ငြိမ်နဲ့ရင်ဆိုင်လာရင်ဆိုင်နိုင်မယ်ကိုယ့်ရဲ့စိတ်ဖိစီးမှုတွေအားလုံးလည်းပဲစွတ်ချပြတ်နိုင်မယ်ဘဝကျင်တဲ့တတ္တလောကကဘာကြီးပေါ်မှာလည်းပဲရင်ချမ်းတဲ့မေတ္တာတတ်တွေထားနိုင်သွားမယ်ပေါ့နော်လူဖြစ်ရချို့လာတော့မှာဖြစ်ပါလေပေါ့နော်ဒါကြောင့်မို့ဦးဇင်းတို့တွေကတော့ညာစင်နေပြီးပြီးတော့တက္ကမကြီးဒီညာစင်ရောက်နေပြီအညာစင်ရောက်နေပြီဆိုပြီးတော့တတ်မှတ်ပြီးမှမဟုတ်ပါဘူးပေါ့နော်မနက်ပံရောက်တဲ့အခါမှာသမထနာညာဒီနေ့ပြီးပြီးသွားပြီမနက်ပံမှာဒီသမထနာညာမှာတွေ့တတ်တဲ့ယောဂီပုဂ္ဂိုလ်တွေရဲ့ဝိပဿနာအတွေ့အကြုံအာယုံဒါလေးတွေကိုညာစင်တရားအနေဖြင့်ဟောပြပေးမယ်အဲ့ဒါလေးကိုသိချာနာပါငါလည်းလို့ဒီအတွေ့အကြုံအာယုံလေးတွေတွေ့ပြီဆိုရင်ကိုယ့်ကိုယ်ကိုလမ္မာထောင်ပြီးတော့မှတမတ်လိုက်ပါငါတမတနာညာရောက်ပြီ။နောက်ရညာရောက်တဲ့အခါမှာလည်းပဲဒီနေ့လထုံဒီလက်ကောင်းမယ်ညာသင်တရားဟောပြီးမယ်။တိုက်ဆိုင်နေတယ်တော်တော်များများတိုက်ဆိုင်သွားပြီဆိုလို့ရှိရင်ငါဒီညာသင်ရောက်ပြီဆိုပြီးတော့လမ္မာထောင်ပြီးတော့တမတ်ယုံပါပဲ။ဒါကိုကိုညာအစင်ကိုတိုင်းချင်းအတင်ဆုံးဖြတ်ရတဲ့မိမိတို့ကိုပိုင်ပဲလွတ်လပ်ခွန်ပေးပြီးတော့တမဆုံးဖြတ်ရမယ့်အခြေအနေတို့ရောက်လာမှာဖြစ်ပါလေပေါ့နော်ဒါကြောင့်မို့ဒီနေ့သမထနာညာကိုရှုပါရှုရမယ်သဘောတရားကဖြစ်တည်ပြက်သုံးမျိုးလုံးနဲ့ရှုပါဦးဇင်းတို့အောက်ပိုင်းကရှုခဲ့တဲ့စစ်စစ်ဆက်ဆက်ရှုရမယ်ဆိုတဲ့အရာကိုမေ့လိုက်တော့စူးစူးဆိုက်ဆိုက်ရှုရမယ်ဆိုတဲ့အရာကိုလည်းပဲမေ့လိုက်ပါအခုရှောင်းရှုရမှာကဖြစ်တည်ပြက်သုံးမျိုးလုံးနဲ့ရှုပါနောက်တစ်ခါအကြည့်တမားတက်တဲ့အနေနဲ့ရှုပါဒီနှစ်ခုနဲ့ရှုရမှာပါဖြစ်တည်ပြက်သုံးမျိုးလုံးနဲ့ရှုမယ်အကြည့်တမားတက်တဲ့အနေနဲ့ရှုမယ်စစ်စစ်ဆက်ဆက်ဆူးဆူးဆိုက်ဆိုက်ဒါတော့ဖြောက်လိုက်ပါတော့ဘာလို့လဲဆိုတော့ညာစင်တွေရောက်လာတဲ့အခါမှာဝိပဿနာဆိုတာဖြန့်ချူရတယ်ဆိုတဲ့အရာကဖြန့်ရှုလို့မရတော့ဘဲနဲ့တဏှာထဲမှာတမထထူထောင်တဲ့သဘောတရားမျိုးငြိမ်သွားပြီးတော့မှတမာတိပြန်တူထောင်တဲ့အခြေအနေများရောက်နေသလားဆိုပြီးတော့ဒီလိုထင်မှတ်เสียရှိပါလေပေါ့နော်ဖြန့်ကျက်ပြီးတော့ရှုလို့မရတော့လို့မို့စိတ်စိတ်ဆက်ဆက်မရှုလည်းပဲရသွားပြီစိတ်စိတ်ဆက်ဆက်ဆူဆူဆိုက်ဆိုက်နဲ့အကျဉ်းသားတွေရှုခဲ့ပြီးပြီဆိုတော့အခုချိန်ကအနုစာပရမတ္တသဘောတရားတွေတချို့ယောဂီတွေဆိုရင်ပေါ်နေပါပြီပေါ့နော်အဲ့တော့ပေါ်ပြီးတော့မှဒီသဘောတရားလေးတွေကိုပဲပြစ်တီးပြက်သုံးပြုလို့နဲ့ရှုရင်းနဲ့အမြဲတဲ့သဘောတရားစင်းရဲတဲ့သဘောတရားဆုံးပြရတဲ့သဘောတရားတွေမြင်လာထင်လာပြီးတော့အထက်တဲ့ဉာဏ်လေးဖြစ်ပြီးတော့မှမက်ဆေ့ဖို့စိတ်ဖြစ်သွားနိုင်ပါလေပေါ့နော်ဒါကြောင့်မို့ဒီနေ့မိမိတို့ရဲ့စိတ်ကိုရှင်ဝမှာထားပြီးတော့မှအတိတ်ကြောင့်တရား၅ပါးပြုပြင်ရိတ်တရေရိတ်တပွဲပွဲတဲတဲတဲအပြင်သူ့အလိုလိုဖြစ်ပြည့်၍နေသောယုံနံတို့သည်အမြဲမရှိအနေစာအနေစာအနေစာဆိုပြီးတော့ရှင်ဘပွားများတို့ပါဒုက္ခတွေလည်းရှုစရာမလိုပါဘူးအနတ္တတွေလက်ရှုစရာမလိုပါဘူးအနိစ္စမြင်ရင်ဒုက္ခထင်သည်ဒုက္ခထင်ရင်အနတ္တမြင်သည်မ
နေစာမြင်ရင်ဒုက္ခတင်သည်ဒုက္ခတင်ရင်အနတ္တမြင်သည်အနတ္တမြင်နိဗ္ဗာန်ကိုပြေးဝင်ဆက်ရောက်သည်တဲ့ဆိုလိုတာကတော့အနေစာတစ်ခုကိုပဲစင်ကြယ်ရှုဖို့ရပဲအနေစာမြင်လိုက်တာနဲ့ဒုက္ခတွေရောအနတ္တတွေရောသူ့လိုလိုမြင်ပြီးတော့မှနိဗ္ဗာန်ကိုတက်ဝင်သွားနိုင်ပါလေပေါ့နော်ဒါကြောင့်သမတ္တနာဉာဏ်ဉာဏ်စဉ်တွေလည်းရောက်လာပါပြီဒီနေ့က9ရက်နေ့တရားသင်္ကန်းသိမ့်ဖို့ကလည်းပဲသိမ့်မလို့တော့တာဖြစ်သည့်အတွက်ဖို့ပေါ့နော်မိမိတို့ရဲ့လုံးလဝိရိယလေးတွေမြင့်တင်ပြီးတော့မှနောက်ဆုံးပန်းတိုင်းကမှသမာဓိအရှိန်လေးပဲရှိခဲ့ပြီတရားလမ်းကြောင်းမှန်ဖို့လည်းပဲရောက်နေပြီအရှိန်ဟောလည်းကောင်းနေတဲ့အချိန်မှာငါရအောင်ကြိုးစားမယ်ဆိုတဲ့တဏိတန်လေးခြားပြီးတော့ကြိုးစားမယ်ဆိုလို့ရှိရင်အခုရက်ပိုင်းအခုတော်တွန်းမှာပဲမက်ဆေ့ပို့စိတ်တွေဖြစ်ပြီးသောတာပန်တက္ကရာကံအနာဂံယန္တာလို့ဆိုတဲ့အရိယာနယ်ပယ်တဲ့ရောက်သွားနိုင်ပါလေဆိုတာကိုပြောချင်ရင်တရားဒီကုန်ချောပါတည်းအာဒုတာဒုတာဒုပါဗျာ